တငယ်ချင်းများအားလုံးမင်္ဂလာပါ Food PK Channel မှာပြန်လည်ကြိုဆိုပါတယ်เนาะကျွန်တော်ဒီတစ်ခါမှာတော့အရန်စားလို့ကောင်းတဲ့ငရမ်းနဲ့တန်းတလုံးဒီအဆက်ချက်လေးပေါ့เนาะကျွန်တော်တို့ချက်စားမယ်เนาะကျွန်တော်ကခရမ်းချင်းဒီလေးနဲ့ကျွန်တော်ချက်တာပါတယ်เนาะခက်ချစ်ချင်းလေးနဲ့ပါเนาะပထမဆုံးကျွန်တော်ငရမ်းကိုကျွန်တော်ကီလိုဝတ်ကျွန်တော်ဝယ်ပါတယ်เนาะပြီးရင်ကျွန်တော်တစ်ခါတည်းတုံးပြီးတော့မှဆွနင်းမုတ်ကျွန်တော်ထည့်ပါတယ်ပြီးရင်ကြက်တာမုတ်ပေါ့เนาะကြက်တာမုတ်ကကျွန်တော်2ဇွန်လောက်ထည့်ပါတယ်เนาะ3ဇွန်ပြပြထည့်ပေးပါเนาะပြီးရင်ငံပြာရေးကျွန်တော်ထည့်ပါတယ်ပြီးအားလုံးပေါ့เนาะကျွန်တော်တို့အရာသာတွေနှံတာရောကျွန်တော်တို့ရောပြီးတော့နေပေးပါเนาะအရန်စားလို့ကောင်းပါတယ်เนาะကျွန်တော်ဒီတနုံလုံးဒီကြီးကကျွန်တော်အနုလေးလေးကျွန်တော်ရလာတဲ့အတွက်ကြောင့်အဲကျွန်တော်ဒီငရက်လေးနဲ့ကျွန်တော်ချက်ပြစ်ပါတယ်เนาะတငယ်ကြီးများလိုက်ပြီးတော့ချက်စားကြည့်ကြည့်ပါเนาะဆေးဘက်လည်းဝင်ပါတယ်เนาะတနလုံးဒီလေးကပြီးရင်အရာသားတွေကိုကျွန်တော်တို့စိတ်ဝင်တော့အောင်ကျွန်တော်တို့နိုင်ယူဝက်တော့ဗောနော်ကျွန်တော်တို့နှက်ထားပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီတနလုံးဒီဒီဗောနော်ကျွန်တော်ဒီအခွန်လေးကျွန်တော်တို့ချုပ်ပါမယ်เนาะဒါလေးနဲ့ကျွန်တော်မှုန်းလိုက်ပါတယ်เนาะပြီးရင်ကျွန်တော်တို့ဒီလူတလားပေါ့เนาะကျွန်တော်တို့တုံးပြီးပါเนาะတန်းတုံးတန်းတုံးဒီတန်းတုံးအရွက်ကိုလည်းဒီဟင်းကြိုလေးဖြည်းဖြည်းပေါ့เนาะချက်စားပေးခြင်းအဖြစ်အပူကြပါတယ်เนาะပြန်ကျွန်တော်တို့ဒီငရုတ်ဒီထည့်ထားပါမယ်เนาะကျွန်တော်ကဒီနေရာမှာကျွန်တော်ငရုတ်ဒီစိမ့်သုံးပါတယ်เนาะတကယ်လို့ငရုတ်ဒီစိမ့်မစားချင်ဘူးဆိုလို့ရှိရင်လည်းဒီငရုတ်ဒီအချောက်ပြပြကျွန်တော်တို့ထည့်ထားပေးလို့ရပါတယ်เนาะခက်ဆက်လေးနဲ့ပါเนาะပြန်ကျွန်တော်တို့ချက်သွန်အနီနဲ့ဖြူကျွန်တော်တို့တစ်ခါလေးထည့်ထားပါမယ်เนาะပြန်အားလုံးပေါ့เนาะကျွန်တော်တို့ညက်အောင်ထားပေးပါပြီးရင်ကျွန်တော်တို့စပြီးတော့စီတက်ပါမယ်เนาะစီတက်ဖို့အတွက်ဒေအိုအရင်အပူပေးရမှာဖြစ်ပါတယ်ဒေအိုလေးတွေပူလာပြီးဆိုတော့မှကျွန်တော်စီထည့်ပါတယ်เนาะပြီးရင်ကျွန်တော်ဆွနင်းမုတ်ထည့်ပါတယ်ဆွနင်းမုတ်ထည့်ပြီးဆိုလို့ရှိရင်အစောကကျွန်တော်တို့ထောင်ထားတဲ့ဒီကြက်သွန်နီဖြူတွေကိုကျွန်တော်တို့တစ်ခါလေးထည့်ပြီးတော့အချိန်ခက်ကြကြလေးပေါ့เนาะကျွန်တော်တို့စီတက်ပေးပါเนาะအဲ့ဒါမှဒီအနံ့နေတွေတင်းလာပါတယ်เนาะဒီကြက်သွန်အနီအဖြူနံ့နေတွေကတင်းလာပါတယ်အဲ့ဒီအချိန်ကြာမှကျွန်တော်ဒီငရုတ်ဒီအယောင်တင်ဖို့ကျွန်တော်ထည့်ပါမယ်เนาะဒီလိုမျိုးနည်းနည်းလေးချိန်ခက်ကြကြလေးကျွန်တော်တို့လှော်ပြီးတဲ့အချိန်ကြာမှကျွန်တော်ဒီငရုတ်ဒီအယောင်တင်ဖို့ကျွန်တော်ထည့်ပါတယ်เนาะဒါကတော့အယောင်အတွက်ပါเนาะပြီးရင်ကျွန်တော်ဒီအစောကကျွန်တော်တို့နိုင်ယူဝက်လောက်နှက်ထားတဲ့ဒီငားလေးကိုပေါ့နော်ဒီငရမ်းလေးကိုကျွန်တော်ထည့်ပါမယ်နော်ပြီးရင်သူ့ကိုကျွန်တော်တို့ရေမထည့်ပဲနဲ့ကျွန်တော်ဒီခက်မမတတင်လေးဖြည့်တဲ့ဒီကျွန်တော်တို့ရောပြီးတော့လော်ပေးပါနော်ကျွန်တော်ဒီနေရာမှာပါရေမမထည့်ပါဘူးနော်ကျွန်တော်ဒီငရမ်းလေးတွေကိုကျွန်တော်ဒီမမတတင်လေးဖြည့်အောင်ကျွန်တော်လှုပ်ချင်တာဖြည့်တဲ့အတွက်ကျွန်တော်ပါရေမမထည့်ပဲနဲ့ဒီတိုင်းအချောက်တိုင်းပေါ့နော်ကျွန်တော်ကြော်ပါတယ်နော်ဒီလိုမျိုးနည်းနည်းလေးမမတတင်လေးဖြည့်လာပြီးဆိုတဲ့ချိန်ကြမှာကျွန်တော်တို့မီးပိတ်ပေးလိုက်ပါနော်ပြီးရင်ကျွန်တော်တို့စပြီးတော့ချက်ဖို့အတွက်ဒီအိုးထဲမှာပေါ့နော်ကျွန်တော်တို့တန်းတလုံးဒီတွေထည့်ပါမယ်ပြီးရင်ခရမ်းချင်းဒီနဲ့ပြီးရင်ငရုတ်ဒီပေါ့နော်ငရုတ်ဒီအဖွားကျွန်တော်သုံးပါတယ်နော်ပြီးရင်ကျွန်တော်တို့နှစ်ချမ်းလေးလီးထားပါတယ်နော်ငရုတ်ဒီအဖွားတော့ပြီးရင်ကျွန်တော်တို့စပြီးတော့ချက်ဖို့အတွက်ဒီအိုးထဲမှာပေါ့နော်ကျွန်တော်တို့တန်းတလုံးဒီတွေထည့်ပါမယ်ပြီးရင်ခရမ်းချင်းဒီနဲ့ပြီးရင်ငရုတ်ဒီပေါ့နော်ငရုတ်ဒီအဖွားကျွန်တော်သုံးပါတယ်နော်ပြီးကျွန်တော်တို့နှစ်ချမ်းလေးလီးထားပါတယ်နော်ငရုတ်ဒီအဖွားတော့အဲဒီနေရာမှာကျွန်တော်တခါတည်းဒီငပိစိမ့်စားကျွန်တော်ထည့်ပါတယ်နော်ပြီးကျွန်တော်တို့ရေကတော့ကျွန်တော်တို့တစ်မြုပ်ထည့်ပေးလိုက်ပါနော်ရေခက်မြများလေးနဲ့ကျွန်တော်ချက်မှာဖြစ်ပါတယ်နော်အဲဒါကြောင့်ရေခက်မြများလေးကျွန်တော်သုံးပါတယ်ပြီးရင်ကျွန်တော်တို့အဖုံးအုပ်တာပေးလိုက်ပါနော်
ဒီလိုမျိုးပေါ့ပေါ့ပေါ့ဆူလာတဲ့အချိန်ကြာမှကျွန်တော်တို့အစောကဒီနှက်ထားတဲ့ဒီငါးတွေပေါ့နော်ကျွန်တော်တို့ငရမ်းတွေကိုကျွန်တော်ထည့်ပါမယ်နော်ပြင်းစီတွေမှာတခါတည်းအားလုံးရောပြီးတော့ထည့်ပေးပါเนาะဒီလိုစီလို့စီရင်ကျွန်တော်တို့အားလုံးကိုကျွန်တော်တို့နှံ့သွားအောင်မွေပေးရမှာဖြစ်ပါတယ်เนาะဖြည်းဖြည်းလေးပဲမွေပါเนาะဘာလို့လဲဆိုတော့ဒီငါးတွေကြည်သွားမှာဖြစ်တဲ့အတွက်ကျွန်တော်တို့သူ့ကိုဖြည်းဖြည်းလေးပဲမွေပေးပါเนาะပြန်နောက်ဆုံးပါမှာကျွန်တော်တို့အရသာမြည်ကြီးကြီးပါเนาะတကယ်လို့ကိုကပေါ့အငံကတော့တကယ်လို့ပေါ့နေတယ်ဆိုလို့ဆိုလို့ရှိရင်စာထက်ထည့်ပေးပါเนาะပြန်နောက်ဆုံးပါမှာကျွန်တော်တို့နနံပင်ထည့်အုပ်လိုက်ပါမယ်เนาะအဲ့ဒါဆိုလို့ရှိရင်နနံပင်အနံ့နေတာတင်းပြီးတော့မှအရန်စားလို့ကောင်းတဲ့ဒီတန်းတော်ဒီငရဲ့ဟင်လေးရပါပြီเนาะတကယ်ကြီးများလဲကျွန်တော်ရဲ့ဗီဒီယိုလေးကြည့်ပြီးတော့အိမ်မှာပဲလိုက်ပြီးတော့ချက်ကြည့်ကြည့်ပါเนาะကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့တကယ်ချင်းတောင်းစီတာကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်เนาะကျွန်တော်ရဲ့ FUBIK YouTube Channel လေးကိုလည်း Subscribe တွေနှိပ်ပြီးတော့အားမြဲတမ်းအားပေးကြပါဦးเนาะကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါဦးမယ်เนาะ